Hello. Good morning. ဒါနေเนาะလာမဟုတ်ဘူးကျွန်တော်တို့အရှိရာပေါင်လေးချင်းငန်းပိုင်လေးချင်းငန်းတကူလုံးလေးချင်းငန်းနေလောက်ခဲ့ပြီးပြီဒါပေမဲ့ဒီနေ့လည်းတကူလုံးလေးချင်းငန်းကိုသွားမယ်ဒီနေ့သွားမယ်တကူလုံးလေးချင်းငန်းကခုံနာတယ်မပါဘူးထိုင်ထားတယ်မပါဘူးနည်းနည်းလေးလွယ်မယ်ပေါ့เนาะဒါပေမဲ့လေကထစ်နဲ့သွားမယ်เนาะကျွန်တော်နဲ့လေကထစ်လေးချင်းငန်းလိုက်လို့ဘူးတဲ့မိတ်ဆွေတွေဆိုသိရယ်เนาะလွယ်မလို့လို့နဲ့အရန်မောပါတယ်လိုက်ခဲ့ပါဆဆာချင်းတော့လဲလိုက်မယ်လဲပြီးလို့ရှိရင်ဒူးကောင်းတဲ့တရောင်စင်ထီတဲ့ဥစ္စာကိုသွားမယ်เนาะဘဲတစ်ခါညတစ်ခါကိုတင်းဆဲခါသွားမယ်ခြေတော်ဆန့်လိုက်တဲ့ချိန်မှာဖြန့်ဖြောင်းလေးဆန့်ပေးပါခြေတော်ကွေးတဲ့ချိန်မှာဒူးတောင်းနဲ့တရောင်စင်ထီနိုင်တဲ့လောက်လေးထိပေးပါเนาะ3 2တက်ဟုတ်ပြီမောက်ရက်လဲလိုက်မယ်မောက်ရက်လက်ပြီးခြေတော့ကမြောက်ထားမယ်လက်ကအရှိရနေအနောက်ကိုဆွဲလိုက်မယ်ဒီတိုင်းလေးပဲဆယ်ခါသွားမယ်เนาะကျွန်တော်တို့6မျိုးကို10ခါ10ခါနောက်ဒုတိယတကြောကြာ15ခါအဲ့လိုမျိုးသွားမယ်เนาะ3 2တက်ဟုတ်ပြီနောက်သွားမယ်တစ်ခုကလက်ထောက်မယ်ဟိုက်ဖလန်ထောက်ပြီးတော့တစ်ဖက်ချင်းစီအပေါ်မြောက်လိုက်မယ်ပြန်ချပြီးနောက်တစ်ဖက်ကိုလှည့်မယ်ဒီတိုင်းလေးပဲပဲတစ်ခါညာတစ်ခါကိုတက်ဆယ်ခါပဲเนาะကျွန်တော်တို့ဒီနေ့သွားမယ်လေးချင်းငန်းက6မျိုးရှိမယ်6မျိုးကိုဆယ်ခါနေပြီးတော့25ခါထိသွားမယ်เนาะนี่ดีแท้มาตาขัดซ้อมมั้ยเนาะจนาไม่ขัดปูจนากုံลงลွယ်ပါတယ်ติဟုတ်ပြီနောက်ตั้วแม่ตะคูอ่ะท่าไล่มั้ยท่าပြီးတော့ดูก้องตะตองซินที่တဲ့ဥษาကိုตั้วมั้ยဒီဥษาဖြစ်နိုင်ရင်ดูก้องเนี่ยตะตองซินที่နိုင်တလောက်ထိပေးมั้ยปองကိုအပေါ်ကိုမြောက်နိုင်တလောက်မြောက်ပေးมั้ยปองว่าမြောက်ပြီးတော့ตะตองซินကိုလာထိอ่ะเนาะเปตะคาญาตะคาติ10กาပါပဲ3นี่တက်ဟုတ်ပြီနောက်တစ်ခုကဗျောင်းပြန်လေးဖက်ထောက်မယ်ပြီးရင်လက်ဖက်မိုးခြေဖက်မိုးထိမယ်เนาะကျွန်တော်တို့ဗျောင်းပြန်လေးဖက်ထောက်တဲ့အချိန်မှာတင်ကိုအပေါ်မြောက်နိုင်တလောက်လေးမြောက်မယ်ထိန်းပြီးတော့မြောက်ပေးပါလှုပ်ရင်းနဲ့ပြန်ကျသွားလိမ့်မယ်ပြန်မပေးပါเนาะဒီဥစ္စာလည်းပဲတစ်ခါညတစ်ခါကိုတက်ဆဲကပါဟုတ်ပြီနောက်သွားမယ့်တစ်ခုကလုံးဝလဲချလိုက်မယ်လက်ကပေါ်မြောက်ထားမယ်ပြီးလို့ရှိရင်ထားလိုက်တဲ့ချိန်မှာလက်ကခြေမျက်စိကိုလာထိတယ်အဲ့မှာအပေါ်ပိုင်းကထားနိုင်တဲ့လောက်လေးမြောက်ပေးပါနော်ဒီဥစ္စာလဲဆယ်ကပဲဒါအဓိကဘိုက်ကိုလှုပ်ပေးတာပါနော်
ติဟုတ်ပြီနောက်တစ်ခုကမတက်ရလိုက်မယ်ဒူကောင်းနဲ့တရောင်ဆင်းထိတာပဲဒီဥစားလည်းပဲတစ်ခါညခါကို15ခါတော့မယ်ဒါကလေဘိုက်အစီလည်းကြတယ်လက်လည်းကြတယ်ဒီပေါင်လည်းကြတယ်เนาะဒါကြောင့်မို့တကူလုံးလေးချင်းခံမှဆိုတာအရန်အကျုံးဝင်တယ်တွေ့လဲတွေ့တယ်များများလုပ်ပြီးပါဟုတ်ပြီနောက်တော့မဲ့တစ်ခုကပြောင်းပြန်လေးဖက်ထောက်မယ်ထောက်ပြီးရင်လက်ဖက်မိုးခြေဖက်မိုးထိမယ်ကျွန်တော်တို့ပြောင်းပြန်လေးဖက်ထောက်ထားရတဲ့အတွက်လက်လဲကိုထိတယ်ခြေထောက်လည်းထိတယ်ပြီးလို့ရှိရင်တင်ကအပေါ်ကိုမြောက်နိုင်တယ်လို့မြောက်တဲ့ချိန်မှာတင်လည်းထိတယ်ပိုက်လည်းထိရနော်ဒါကြောင့်မလို့ဒါလည်းတကူလုံးလေးချိန်ခံထဲမှာအကျုံးဝင်နေဒါပေမဲ့လက်တိတ်မထောက်နိုင်တဲ့လူတွေအတွက်ကတော့တင်ကအောက်ကိုနည်းနည်းကျနေမယ်ကိစ္စမရှိဘူးအချင်းဖြစ်သွားနောက်တစ်ခုက high plan ထောင်းမယ်လက်ကိုတစ်ဖက်ချင်းစီအပေါ်မြောက်လိုက်ပြန်ချလိုက်နောက်တစ်ဖက်ကိုမြောက်လိုက်ပြန်ချလိုက်ကျောင်းနေလေးအရင်လာရနော်ပုံစံလုံးဝသူကဟိုလိုမျိုးနေမထွက်ဘူးတိလားလုံးဝပင်ပင်ကြီးမဟုတ်ဘူးဒါမျိုးလေးကအရင်ကို romantic စံစံလေးလုံးရရလဲအဆင်ပြေပါတယ်ဟိုပင်ပင်ကြီးကတမျိုးကောင်းတယ်ဒါမျိုးကတမျိုးကောင်းတာပေါ့နော်ဒီနပတ်လေးချင်းငန်းကလေကျွန်တော်သွားမဲ့ပုံစံကအရှေ့ရလုံးလိုက်လုံးထားတဲ့မိတ်ဆွေတို့ဆိုတည်တယ်ပထမရက်ကပေါင်လေးချင်းငန်းသွားထားတယ်ဒုတိယရက်ကခုံသားလေးတွေလည်းပါတယ်ထိုင်ထားလေးတွေလည်းပါတယ်တကူလုံးအစီချလေးချင်းငန်းသွားထားတယ်တတိယကဘိုက်ကိုလုံးထားတယ်စတုတ္ထရက်ကတင်ကိုလုံးထားတယ်ဒီနေ့ကကျွန်တော်တို့တကူလုံးအစီချဒါပေမဲ့မခုံဘူးထိုင်ထားမှာပါတယ်တကူလုံးအစီချလေးချင်းငန်းမနေ့ဖြစ်လက်မောင်းကိုလုပ်မယ်အပေါ်ပိုင်းတော့เนาะအပေါ်ပိုင်းကိုလုပ်မယ်အဲ့လိုမျိုးလေးနဲ့တွားပြီးတော့တပတ်ခါကျတော့ခုနှစ်ရက်နေကြနားမယ်
နားပြီးလို့ရှိရင်နောက်တည့်ကဒီဥစ္စာလေးတွေပြန်သွားမယ်ဒါပေမဲ့လောက်တဲ့လေးချင်ငယ်လေးတွေအစ်စ်လေးတွေပေါ့နော်ဒီအဟောင်းတွေတော့မဟုတ်ဘူးဒါမျိုးပဲတစ်နှစ်တစ်မျိုးလေးမထက်အောင်လုပ်သွားမယ်နော်တော့ဒါညောင်းပြီနော်အခါ20လောက်ရင်ညောင်းပြီနှစ်25ခါကြာရင်ပိုညောင်းပါတစ်ဟုတ်ပြီကျွန်တော်တို့ထမယ်ထပြီးလို့ရှိရင်ဒူးကောင်းတဲ့တံတောင်ဆင်းထိမယ်ဒူးကောင်းကတံတောင်ဆင်းကိုလာထိမယ်ဒူးပေါင်ကိုမြောက်နိုင်ကြလောင်မြောက်မယ်ဒါလည်းဘဲတစ်ခါညာတစ်ခါကိုတစ်အခါ20သွားမယ်ပေါင်ကိုထိမ့်ပြီးတော့မြောက်မယ်ထိမ့်ပြီးတော့ချမယ်ချတဲ့ချိန်မှာဘုံဘုံဘုံအမြင်မဖြစ်ရဘူးเนาะထိမ့်ပြီးတော့တတလေးပဲချမယ်အဲ့ဒါမှာပေါင်ကကြွက်သားလေးတွေပို့ပြီးတော့ဖွင့်ဖြိုးလိုက်မယ်เนาะတော့နိတက်ဟုတ်ပြီဖြောင်းပြန်လေးဖက်ထောက်မယ်ထောက်ပြီးလို့ရှိရင်ကျွန်တော်လက်ဖမိုးခြေဖမိုးထိမယ်ဒီဥစ္စာလေးကိုလည်းကျွန်တော်တို့တင်ကိုအသက်နိုင်ဆုံးအပေါ်ကိုမြင့်နိုင်တဲ့လောက်ထိမြင့်ထားမယ်နည်းနည်းချောကျသွားတယ်လက်ကအားသိမ့်မရှိဘူးဘိုက်ကအားသိမ့်မရှိဘူးတင်ကကျကျသွားလိမ့်မယ်ကိစ္စမရှိဘူးเนาะအတိအကျအခါ20ရနိုင်အောင်ကြိုးစားပေးပါတကယ်လို့လုံးဝကိုလေးလက်ကမထောက်ဆုံးတစ်ခေါက်ပြီးခဏနားရမယ်တစ်ဟုတ်ပြီကျွန်တော်တို့သုံးကြော့ပြီးသွားပြီသုံးကြော့ပြီးသွားနောက်ဆုံးတစ်ကြော့ပဲကျွန်တော်တဲ့စပင်းလေးစီးလိုက်အောင်မယ်เนาะကျွန်တော်တို့လေ high plan လုပ်ပြီးတော့လက်ကိုဟိုဘက်ရွှေ့လိုက်ဒီဘက်ရွှေ့လိုက်အဲ့ဒီချိန်ကနေကကျွန်တော်ရဲ့စတုံးကပြုတ်ကြတော့မှာမနေ့ထိမ့်ပြီးတော့လေလုံနေရတာလက်နဲ့လည်းတော့ကင်လို့မရဘူးဒါကြောင့်မို့အခုစတုံးလေးကိုပြန်ပြီးတော့စီးလိုက်အောင်မယ်ကျွန်တော်တမျိုးစတုံးထုံးတက်တာကလေယောက်ျားလေးတယောက်တင်ပေးတာအဲကျွန်တော်တို့သူရစင်လုပ်ငန်းလုပ်တဲ့အချိန်မှာနိုင်ငံညာတာကောင်းလေးတောင်20ကျော်လေးသူကစတုံးလေးထုံးထားလက်လာလေးနဲ့ဆိုဘလို့ထုံးလဲဆိုအဲသူကထုံးပြဒီလိုလုပ်ရတယ်ဆိုပြီးသူစီကနေစတုံးထုံးနေရနိုင်ငံညာတာကောင်းလေးစီကနေတင်လာခဲ့တာတခါလေးကြအဆန်ပဲကိုလို့အဲ့လိုမျိုးခီးတွားလုပ်ငန်းဝါနာပါလာတာမျိုးပဲတွေ့ရတဲ့လူတွေအရန်များပြီးတော့လေအဆန်လေးတွေကိုလည်းမြင်တွေ့ရတယ်အခွင့်တာလို့ရှိရင်အားလုံးကိုနည်းနည်းနိုင်ငံသားသားလေးတွေနဲ့ဆက်ဆံတဲ့ဟာတာလေးတွေရည်စရာလေးတွေကိုပြောပြမယ်เนาะအခွင့်သာတဲ့ချိန်ပေါ့နေမင်းကြီးကိုကြည့်လိုက်ပါအောင်အရန်လာတယ်เนาะလောဝရိုမန်တစ်ဆန်ဆန်ကျွန်တော်နောက်ဆုံးတစ်ခေါက်ပဲကြံတော့တယ်ဆက်ထိုင်နေလို့ရှိရင်ပြင်းသွားလိုက်မယ်အိတ်ချင်သွားလိုက်မယ်ဒါကြောင့်မတ်သက်လေးရက်ပြီးတော့ထိုင်ဆောင်ရအောင်မတ်သက်လေးရက်ပြီးထိုင်ဆောင်တယ်တဲ့မတ်သက်လေးရက်ပြီးတော့ရက်ဆောင်ရအောင်เนาะမေးစွေတော့အဆင်ပြေပြီလားအဆင်ပြေရင်ကျွန်တော်နဲ့နောက်ဆုံးတစ်ခေါက်ကိုလိုက်လို့ဖို့ခေါ်မယ်နော်30ခါစီပါ25ခါ sorry မာရာလို့25ခါစီလဲလိုက်မယ်ပြီးလို့ရှိရင်ဒူးကောင်းနဲ့တောင်စင်ထိမယ်25ခါသွားမယ်ခြေတောက်ကိုဆန့်နိုင်တလောက်ဆန့်မယ်ဒူးကကွေးတဲ့ချိန်မှာတောင်စင်နဲ့ထိနိုင်တလောက်ထိမယ်ကျွန်တော်တို့ဒါနောက်ဆုံးတကြော့မလို့အကုန်လုံး25ခါရအောင်လုပ်ပေးပါအရန်ညောင်းမယ်အရန်မောမယ်ဒါမဲ့လုံနိုင်ပါတယ်လူတိုင်းလုံနိုင်တယ်ကျွန်တော်ယုံကြည်တယ်နော်
တော့နိတဟုတ်ပြီကျွန်တော်တို့မောက်ရက်လဲမယ်ခြေတော့ကိုအပေါ်မြောက်ထားမယ်လက်ကရှေ့ကနေနောက်ကိုဆွဲလိုက်မယ်ဒီတစ်ခုကကျွန်တော်တို့10ခုပဲလုပ်တယ်15ခုပဲလုပ်တဲ့အချိန်လောကတော်တော်တက်တောင့်တတရှိရဲ့เนาะအခုတော့နည်းနည်းလေးညောင်းလာလိုက်မယ်ဒါမဲ့ကျွန်တော်ပခုံးပါခြင်းနဲ့မိတ်ဆွေတွေအတင်လေးတွေကက်ကိတ်ကလေးတွေဖြစ်နေတဲ့မိတ်ဆွေတွေဒါလေးကအလွယ်ဆုံးပဲကျန်တဲ့ဟာတုထက်ခတ်တာပဲရှိရဲ့เนาะ25ခါလုပ်ပေးပါပြီးနောက်တော့မယ်တခုไฮပလန်ထောင်းမယ်လက်ကိုအပေါ်မြောက်လိုက်ပြန်ချလိုက်အပေါ်မြောက်လိုက်ပြန်ချလိုက်ဒီတခုကလေလက်အားသိမ့်မရှိတဲ့မိတ်ဆွေဒီအဲ့လောက်မထောင်းနိုင်တဲ့မိတ်ဆွေတွေအတွက်နည်းနည်းလေးတော့ခဲရင်နေမယ်ဒါပေမဲ့အားဆိုင်ပြီးလုပ်ပြီးပါဒါလိုပလန်ထက်စားလို့ရှိရင်အဲ့လောက်မမောဘူးပလန်တွေထောက်တဲ့အထဲမှာဒီတခုကအလွယ်ဆုံးလို့ပြောရမှာကျန်တဲ့ဟာတူထက်ခတ်တယ်เนาะလိုပလန်ထောက်ပြီးတော့ဒီတောင်တက်တာလောက်တာလို့ไฮပလန်ထောက်ပြီးတောင်တက်တာလောက်တာလို့ကအကုန်လုံးကတူထက်ခတ်တယ်ဒါကြောင့်ဒီနေ့ရွေးတဲ့၄ချိန်ငန်းလေးအကုန်လုံးကလွယ်ပြီးတော့လုံနိုင်တဲ့၄ချိန်ငန်းလေးတွေမလို့ရနိုင်အောင်လုပ်ပေးပါ25ခါဒါပြီးရေ၄ချိန်ငန်းပြီးပြီလေဒီတကြောပြီးရင်ပြီးပြီဆိုတော့အားတင်းထားပါเนาะတင်ထားပါကိုရဲ့ခန္ဓာကိုယ်လေးကိုကိုရဲ့လက်လေးရောခြေထောက်လေးကလည်းထိန်းထားတာဆိုတော့လက်ကြည့်ပဲသွားလည်းမဟုတ်ဘူးလေเนาะတင်းပြီးတော့လှုပ်ပေးပါကျွန်တော်တို့ဒီဥစ္စာပြီးတော့မယ်เนาะနောက်ထပ်ဘယ်နှခေါက်မှမလို့တော့10ခေါက်လောက်ပဲလို့တော့မယ်ထင်တယ်မိတ်ဆွေတို့ဒါပြီးလို့ရှိရင်လာမယ့်တစ်ခွက်လွယ်တယ်မတည့်ရက်ပြီးလှုပ်တဲ့ဟာဆိုတော့ပို့ပြီးတော့လွယ်တဲ့ဟာလေးပေါ့เนาะကျွန်တော်တို့လဲလိုက်မယ်ပြီးရင်လက်ကချိန်မျက်စိကိုထိမယ်အရှိရလောက်ထားတော့အခုပိုက်ကြော်လေးတွေကတော့တော့ကိုနာနေမယ်ငင်းငယ်လုံးကစာမကျက်ခဲ့ရင်ဆရာမကပိုက်ကြော်လိန်ပြီးတော့ဟိုတန်ခတ်တတ်တယ်
ကျွန်တော်တို့ခက်ကပေါ့နော်ခုခက်တော့မသိဘူးအဲ့ခက်ကဘိုက်ကြောကိုလိန်ပြီးတော့တယ်အဲ့အတိုင်းပဲညောင်းနေတယ်အခုတော်တော်လေးညောင်းနေပြီးနားနေတယ်အားတင်းပြီးလုံမယ်ဒါပြီးရင်ကျွန်တော်တို့ဒီချင်းကပြီးပြီဆိုတော့မိတ်ဆွေတို့အကုန်လုံးလိုက်လုံနိုင်တယ်လို့ကျွန်တော်ယုံကြည်တယ်နော်ကျွန်တော်လုပ်နေတဲ့လေးချင်းကဗီဒီယိုလေးတွေကျွန်တော်ပြောတာလေးတွေကျွန်တော်ရေးတာလေးတွေမိတ်ဆွေတို့အတွက်သုံးသပ်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook page YouTube channel လေးတွေကို like subscribe နဲ့ share လေးတွေလုပ်ပေးပါအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်นี่พี่รอมั้ยติ finally มันเลยตีรอมั้ยเนาะตัดถั่วรอมั้ยอกลงปีรอบาบีจนเราดีทีไลท์ลงได้เมษวยเนี่ยอาลองอาลองกูๆๆชิจูบาละกุลีตีไปบ๊ายบาย